ရှမ်းပြည်မြောက်ပိုင်းတအောင်ကိုပိုင်းအုတ်ချုပ်ခွင့်ရဒေတာနမ်ဆန်မြို့နယ်အတွင်းရှိတအောင်အမျိုးသားလူမျိုးရေးတပ်မတော် TNL တပ်စခန်းနေရာတွေကိုစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တဲ့အပြင်မြေပြင်ကနေပါထိုးစစ်ဆင်နေတာကြောင့်တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပါတယ်ဒီဇင်ဘာလ9ရက်နေ့ဝန်ရွယ်ပိုင်း2နိုင်လောက်ကကျက်လျင်နစီနဲ့စစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့တဲ့အပြင်ရှေ့ရက်နေ့အထိမြေပြင်ကနေပါလက်နက်ကြီးတွေနဲ့စစ်တိုက်ပစ်ခတ်ခဲ့တဲ့အတွက်အနီးအနားကျေးရွာတွေကရွာသားတွေဘေးလို့ရအောင်ထွက်ပြေးသိမ်းရှောင်နေကြရပါတယ်ဒီဇင်ဘာလ10ရက်နေ့မနက်4နာရီလောက်မှာလဲနမ်ဆန်မြို့နယ်ထဲကဟူမန်းနဲ့ဂုံးတာရွာတွေဘက်ကကျက်လျင်နောက်ထပ်နစီနဲ့အတူမြေပြင်ထိုးစစ်ဆင်ပစ်ခတ်မှုတွေကြောင့်တိုက်ပွဲပြင်းထန်နေပါတယ်နမ်ဆန်မြို့နယ်မန်လုံကြီးရွာခံတွေကလည်းဒီဇင်ဘာလ9ရက်နေ့မနက်မှာမြို့ပေါ်ကဇယန်းကြီးဖုန်ကြီးချောင်းကိုထွက်ပြေးတင်းရှောင်လာပြီလို့ကူညီပေးနေတဲ့သူတွေကပြောပါတယ်။ဒီဇင်ဘာလ9ရက်နေ့မနက်10နာရီကျော်အထိနမ်ဆန်စစ်တပ်စခန်းကနေလက်နက်ကြီးတွေတိုက်ခတ်နေတယ်လို့ဒေသခံတွေကပြောပါတယ်။